ตะลุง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 ตะ
ကျွန်တော်တို့ကစိုက်ကျိုးရေးလုပ်ငန်းသုံးပစ္စည်းကြီးကျောင်းမယ်ဆိုရင်ဒီဘောင်တော့ဒါကြီးအားပေးမယ်အားပေးတဲ့ခါကျအဲ့လူတွေကကြောလူဖြစ်သွားပြီအေးချင်ပေပေတို့နိုင်ပြီလေဗျာကြာလေအဲ့လိုတော့လေဟုတ်သားပါအေးပေပေတို့နိုင်မယ်ဆိုလို့ငါအရင်ကြီးထုတ်ပေးလိုက်ငါပတ်ဆက်နေမကုန်နေနဲ့ကိုဝင်မင်းနဲ့ကလည်းတွေ့သူတို့ကစိုင်ဖွင့်ပြီးတော့ငါသမီးကမဖွင့်နိုင်ဘူးဆိုငါသမီးတိတ်ခါကြတယ်အဲ့တော့သူတို့လိုပဲငါသမီးကစိုင်ပြန်ဖွင့်ဟုတ်တယ်မြေအဲ့ဒါကြောင့်လေခင်နဲ့မေစီကအရင်ကြီးလိုအမလီသမီးရဲ့အဲ့ဒါများတဲ့သမီးအဖေမေးပါဦးမယ်အဲ့ဆိုင်ကိုဖွင့်ပါပြီတဲ့သမီးကဘယ်လိုရောင်းမလဲဩဖေကလည်းရောင်းတာမှလွယ်လွယ်လေးနော်သူတို့ဆိုင်ထဲသမီးတို့ဆိုင်ကိုပို့ပြီးတော့ဝယ်ကြအောင်လို့သူတို့ထောင်းနေရတဲ့ရောင်းတဲ့ပစ္စည်းသမီးတို့က600နဲ့ရောင်းမှာပေါ့ဩသူတို့က600နဲ့ရောင်းရင်သမီးတို့က300နဲ့ရောင်းမယ်နောက်ဆုံးကုန်ကုန်သူတို့က300နဲ့ရောင်းစေဦးနော်သမီးတို့က150နဲ့ရောင်းမှာပေါ့အဲ့ဒါဆိုရင်သမီးတို့ဆိုင်ကသူတို့ထက်တောင်းနော်မေဟုတ်တယ်သမီးနင်အဲ့လိုရောင်းမှာတော့တစ်သက်လုံးငါရှာထားတဲ့ငွေငွဲပြီပေါ့ဩရှင်းရလေငွဲချိန်လဲငွဲပစီပေါ့သူတို့မိသားစုကတောင်းလို့ကျမတို့ကလုံးဝမယ်လေဒီမှာရှင်းရှာထားတဲ့ငွေရလေရှင်းသိမ်မတော့ကျမတို့သားမိနှောင်းလို့တုံးလို့မကုန်ဖြုံးလို့မကုန်ရှင်းပါစပ်ပိတ်ပြီးအပါနေစမ်းမှာသမီးရှင်းသမီးလေးရလေသူတို့ထက်တောင်းလို့လေလောက်ဆရာရှိအလောက်ကိုစက်တာလို့သမီးကုန်ကြတဲ့ငွေကိုအမေအကုန်ပေးမယ်ပြောလိုက်သမီးတွေ့မယ်ထူရှင်ရှေဘေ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 